မြမယူဟာရည်ကျေးမှုများကိုထည့်သွင်းဖော်ဆောင်သွားမယ်။မြမယူဟာတနခါပွဲတော်ကိုဖေဖော်ဝါရီလ12ရက်နေ့မှာဖေဖော်ဝါရီလ18ရက်နေ့ထိရန်ကုန်မြို့ပြည်သူ့ရင်မြန်မာရှိတဲ့စမ်းချောင်းဖုတ်တောင်မှာပြုလုပ်သွားမယ်လို့သိရပါဗျ။မြမယူဟာတနခါပွဲတော်ကျင်းပပြုလုပ်သွားမှာနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲကိုဖေဖော်ဝါရီလ10ရက်နေ့ညနေပိုင်းကစမ်းချောင်းဖုတ်တောင်မှာပြုလုပ်ခဲ့ပြီးပွဲစီတင်သူတဦးဖြစ်တဲ့ကိုအောင်မြတ်ကခုလိုပဲပြောပါဗျ။မြန်မာတနခါဆိုတာမြန်မာနိုင်ငံသားတိုင်းပေါ့နော်မြန်မာနိုင်ငံလူနိုင်ငံသားတိုင်းရောအပါအဝါချစ်မြတ်နိုးတဲ့မြန်မာဒေသထွက်ကုန်စစ်စစ်ပါအဲ့လိုဖြစ်တဲ့အတွက်အခုတို့ဒီမြန်မာတနခါကိုဟောအခုမြန်မာနိုင်ငံမှာပေါ့နော်နောက်ပိုင်းမှာပေါ့နော်တုံးဆွဲတဲ့လူနည်းနည်းနည်းနေအောင်အခုတို့ဟောလေးလာတွေ့ရှိရပါတယ်အဲ့ဒီခါမှာမြန်မာတနခါကိုပြန်လည်ပြီးတော့ပေါ့နော်နိုင်ငံလူနိုင်ငံသားတွေရောနိုင်ငံသားတွေကသိရှိပြီးတော့ပြန်လည်တုံးဆွဲနိုင်အောင်ဆိုပြီးတော့ကိုတို့ကတနခါလုပ်ငန်းရှင်တွေနဲ့ပူးပေါင်းပြီးတော့စီစဉ်ကျင်းပခြင်းဖြစ်ပါတယ်ပြီးတော့ရိုးရာပွဲတစ်ပွဲအနေနဲ့လည်းဘုလိုနှစ်စဉ်နဲ့တိုင်ကျင်းပနိုင်အောင်ဆိုပြီးပေါ်ထွက်လာအောင်ပေါ့နော်မြန်မာရိုးရာထွက်ကုန်ပေါ့နော်အဲ့လိုရိုးရာပွဲတစ်ပွဲအနေနဲ့ပေါ်ထွက်လာဘုလိုရွေးချက်ကောင်းနေတဲ့စီစဉ်ကျင်းပခြင်းဖြစ်ပါတယ်မြန်မာရိုးရာတနခါပွဲတော်မှာစံရင်ဝိုင်းရင်ကျေးမှုကိုပါထဲသွင်းပေါ်ဆောင်သွားမယ်အကြောင်းကိုလည်းကိုအောင်မြတ်ကအခုလိုပဲပြောပါတယ်ဒီစံရင်ဝိုင်းရွာကပေါ့နော်စစ်စစ်လို့ခေါ်တဲ့ဒီပြုံမီလေးတွေရှိတယ်ပေါ့နော်အဲ့စပင်ပုံစံလေးတွေကဒါမြန်မာရိုးရာသူတို့ကြွာကဒလိပုံနော်အဲ့လိုစပင်ရှိတဲ့မျိုးသမီးလေးတွေကသူတို့ကအပြုံဖြစ်မှသာလေဒီစပင်ထားလို့ရပါတယ်သူတို့အိမ်တော်ကြသွားလို့ရှိရင်ဒီစပင်ကြီးကိုဖြေချလိုက်ရမှာအဲ့တော့ဒီအပြုံသူမြန်မာနိုင်ငံသားဒီမြန်မာရိုးရာရင်ချင်းမှုဒီအမှုဒီဘယ်လိုပြောမလဲဆိုရိုးရာကိုထိန်းသိမ်းထားတဲ့ပြုံမီလေး၃ယောက်ကိုလည်းကိုလိုကဒီတနခါပွဲတော်ကြီးမှာTV တွေမှာလူတွေကမြင်ဘူးပဲမဲ့မျက်မြင်ကိုယ်တွေ့မြင်နိုင်အောင်ဆိုပြီးတော့အကိုတို့ကသက်ဆိုင်ရာလုပ်ငန်းရှင်တွေနဲ့ပူးပေါင်းပြီးတော့ခေါ်ယူထားပါတယ်အားဖြည့်ထားပါတယ်မြမယူဟာတနခါပွဲတော်ကိုလာရောက်သူတိုင်းကိုတော့တနခါလိမ့်ချဲပေးတော့မှာဖြစ်ပြီးရိုးရာရင်ချင်းမှုဖြင့်နှစ်စဉ်နှစ်တိုင်းကျင်းပဖို့အတွက်လည်းစီစဉ်ထားကြောင်းသိရပါတယ်